ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာအခုတင်ဆက်ပေးမယ့်ဇာလံလေးကနမတူမြို့နယ်ကလေးရဲ့1989ခုနှစ်ဝိညာဉ်ခန့်လောက်ကဖြစ်ပါလိမ့်မယ်အခုတလောရုရှားတောင်လုံးကစ္စားနေတဲ့နေရာလေးနဲ့မနေမဝေမြို့ငယ်လေးလို့ဆိုရင်လည်းမှန်ပါပါ။တမိုင်းဝင်အပွင့်နေများနဲ့ပြည့်နေနေတဲ့အဲ့ဒီမြို့ကလေးကတမိုင်းဝင်ဇာလမ်းများနဲ့လည်းပြည့်နေလို့နေပါလေ။အဲ့ဒီဇာလမ်းများထဲမှာအောင်လန်းဥတန်ကျောင်းဆိုတဲ့ဇာလမ်းလေးကိုအခုလိုရွေးချယ်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။နမတူမြို့ကိုရောက်ဖို့သူများအတွက်ကတော့အဲ့ဒီမြို့ကလေးရဲ့အတန်းကိုကြားလိုက်တာနဲ့တပြိုင်နက်အင်္ဂလိပ်ခေတ်ကကျောင်းမွေးသွေးရထားများဆယုံဟောင်းတိုင်းယုံတရာ32မိုင်တရာအစရှိသဖြင့်ရှေးဟောင်းလက်ရများကိုပြေးပြီးမြင်မိကြမှာမလွယ်ပါမြို့လေကောင်ကဖြတ်တန်းဆီးဆင်းနေတဲ့နံမတူချောင်းခေါ်ဘလူးမချောင်းကိုလည်းကောင်းမွန်စွာတည်ကျွမ်းကြပါလိမ့်မယ်အခုတင်ဆက်ဖော်ပြပေးမယ်အောင်လန်းဥတန်ကျောင်းတို့အများသိကြတဲ့ထိုသူကအလွန်ကိုအစွမ်းထက်တဲ့ယောက်ျားဆုံးအောင်လန်းတယောက်လည်းဖြစ်ပါလိမ့်ရှေးမီနောက်မီများအဖို့ကတော့အဲ့ဒီအောင်လန်းဆရာကိုနာမည်ကျတာနဲ့တည်ကြလိမ့်မယ်ဆိုတာမလွယ်ပါဥတန်ကျောင်းကအောက်လန်းဆရာတယောက်ပြီးပြီးစိတ်ဆက်တဲ့သဘောရှိပါတယ်။သူမကြည့်ဘူးတော့ဘူးဆိုပါကထိုသူကိုထိရယုံမြင်မကအသက်ပါသေးစေနိုင်သည့်အထိပြူစားတတ်တဲ့သူ့ရဲ့ပညာစွမ်းကကြောက်မက်ဖွယ်ကောင်းလာပါလေ။အခုဇလန်းလေးမှလည်းဥတန်ကျောင်းရဲ့ပြူစားကြကြောင်းအသက်ဘေးကနေတည်တည်ကလေးလွတ်မြောက်လာခဲ့တဲ့မြို့ကန်ဦးလေးတယောက်ဖြစ်တဲ့ဆမ်မွန်ခေါ်ဦးဆမ်မောင်ကျောင်းကိုဖော်ပြတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။အချိန်ကမနက်9နာရီခန့်လောက်ပင်ရှိပါလိမ့်ဦးမယ်။ရုံးပရက်လည်းဖြစ်တာမို့မောင်ဝင်းတယောက်အင်တန်ရှင်ရဲ့လောက်ကအချိန်ကိုကိုလွန်စေပါလေ။မောင်ဝင်းရဲ့တားငယ်လေးဖိုးသားမှာတော့တောင်ပြေးလိုက်မြောက်ပြေးလိုက်နဲ့သူ့ရဲ့ဖခင်အနေမှာကစားလို့နေပါတယ်။ထိုစင်မှာပဲသူ့ရဲ့ခြံထဲကိုလူတယောက်ဝေရောက်လာခဲ့ပါလေ။ဟာ?ကိုတန်ကျောင်းမှာလား?ဘာကိစ္စရှိလို့လဲ?မောင်ဝင်းကခြံထဲကိုဝင်လာတဲ့ဦးတန်ကျောင်းကိုလောက်ကိုပြုစကားဆလိုက်ပါလေဥတန်ကျောင်းကအသက်44ကျော်ခန့်သာရှိသေးတယ်အရွယ်ကောင်းတယောက်ဖြစ်ပါတယ်အမြဲလိုလိုဆူရှာတောက်ပါနေတဲ့သူ့ရဲ့မျက်လုံးအဆုံကလည်းကြာကြာစိုက်ကြည့်ဖို့ရန်ခက်ခဲလာပါလေအဲ့ဒီဥတန်ကျောင်းကိုအောက်လန်းဆရာယောက်ျားဆုံးဖြစ်တည်သူကလည်းသိပြီးမများလာပါအေးမောင်ဝင်းဆက်လိုက်ရှိရင်ပေးစမ်းပါဦးဟာကိုတန်ကျောင်းကလည်းကျောင်းမှာဆလိတ်မတော့တတာဘယ်နဲ့လို့ပြီးဆလိတ်ကရှိရမှာလဲ။အော်အေးဟုတ်သလားဟာငါဆလိတ်လိုချင်လို့တောင်းတာပါရှိရင်ပေးလည်စမ်းပါမရှိပါဘူးဆိုဗျာမရှိတာကိုကျောက်ကဘယ်လိုပေးရမှာလဲအိမ်မှာလဲဆလိတ်တောက်တဲ့လူမရှိတော့ဝယ်မထားဘူးဗျာမောင်ဝင်းကအနေငယ်လေးတန်းမမနဲ့ပြောလိုက်မိပါလေအဲ့ဒီခါမှာတော့ဥတန်ကျောင်းလည်းဘလို့မှဆက်မပြောတော့ပဲမောင်ဝင်းရဲ့ခြံထဲကနေကောင်းနေနေနဲ့ထွက်သွားပါတော့တယ်။မောင်ဝင်းမှာတော့ကောင်းလာစားတဲ့ဥတန်ကျောင်းကိုစိတ်ထဲကနေမချေမချမ်းနဲ့တီးတို့ရေရွခါကြံရိတ်ခဲ့ပါတော့တယ်။မောင်ဝင်းတယောက်သူဘာလို့လဲမိမှန်းလဲသူမသိလိုက်ပါ။သူထံမှာဆက်လိတ်မရှိလို့မရှိဘူးဆိုကငင်းလလိုက်ရခြင်းအတွက်ကတော့သူ့မှာအပြစ်မရှိပါ။တိုးတော့အညိုးကြည့်တဲ့အောက်လန်းဆရာကြီးဥတန်ကျောင်းအဖို့ကတော့အနေငယ်စိတ်ကွက်သွားခဲ့ရပါတော့တယ်။နေ့လေ12နာရီခန့်ကိုရောက်ရှိလာခဲ့ပါတယ်။မောင်ဝင်းရဲ့ဇနီးတိုင်းမြတ်ကလည်းဆေးကနေပြန်ရောက်ပြီးနေ့လေစာအတွက်ချက်ပြုတ်ပြင်ဆင်နေပါတယ်။မောင်ဝင်းမှာတော့ချန်တန်ရှင်းရဲ့လုပ်ပြီးနောက်ရေမိုးချိုနေပါတယ်။မနက်ကလေးကဖခင်ဖြစ်သူအနားမှာစောက်ကစားနေတဲ့ငါးနှစ်အရွယ်တသားရှိတဲ့ပိုးသားလေးမှာတော့ကစားနေရင်းကနေရုတ်တရက်ဘိုင်းကနေပြစ်လေကျသွားပါတော့တယ်။ပိုးသားလေးရုတ်တရက်လက်ကျသွားတာကိုမောင်ဝင်းတယောက်ရေချိုးနေရင်းကနေလှမ်းပြီးမြင်လိုက်ရပါတယ်။ဟာတမ်းမြကြီးတမ်းမြဖိုးသားချော်လိုက်တော့ပြီလာထူစမ်းမအောင်ဟာလာပါပြီတော့တမ်းမြလည်းမောင်ဝင်းရဲ့အတန်းကြောင့်ချက်ပြုတ်နေရကနေအပြေးတစ်ပိုင်းနဲ့ထွက်လာခဲ့ပါလေဖိုးသားလေးမှာတော့လက်ချတော့ရကနေချက်ချင်းပြန်ပြီးမထနိုင်ပါမတမ်းမြကလည်းကလေးကိုလက်ချနေရမှာထူလိုက်ပါတော့လေကလေးမှာတော့ထော့ခွေသတိလေးလိုနေပါတော့တယ်အမလေးအမလေးကိုမောင်ဝင်းရေ
လာပါဦးလာစမ်းပါဦးတော်သားတော်သားခေါ်လို့မရတော့ဘူးဟေးအမှန်ပင်ဖိုးသားလေးမှလဲကြတော့ရကနေသတိလက်သွားခဲ့ပါတော့ရီစောနေရင်ကနေရုပ်ရည်ဖြစ်လဲကသတိလက်သွားတဲ့တားတော်မောင်ကြောင့်မိဘနှဝါစလုံးပြရခတ်သွားရပါတော့ရီလင်မယားနဲ့ရရုပ်တည်းဖြစ်သွားတဲ့အတန်းကြောင့်အိနေနာချင်းများပါချက်ချင်းဆိုသလိုရောက်ရှိလာကြပါတော့ရီဟဲ့ဟဲ့မောင်ဝင်ကလေးကဘလို့ဖြစ်ရတာတော့မသိဘူးအီးစိန်ရေစောနေရင်ကနေခောက်နဲ့လဲပြီးသတိလက်သွားတာအခုခေါ်လို့မရတော့ဘူးနင်တို့လည်းလေအေးကလေးကိုဂယုမဆိုင်ကြဘူးကလေးကပြင်းရင်လောင်းရင်မှလဲသလားမဟုတ်ဘူးအီးစိန်ကျုပ်ရေချိုးရင်းနဲ့ကြည့်နေတာဒီတိုင်းနောက်ကနေတယောက်ယောက်ကပြစ်တုံးလိုက်လို့လဲသွားတာပဲဖေယားဖေယားဒါဆိုညီတို့သားသူ့ရသားရောမဟုတ်တော့ဘူးကလေးကိုအိမ်နဲ့ထိုက်ကြစမ်းမအောင်အပြင်မှာနေရလေပူပါပြည့်တဲ့အကြီးစိန်ရဲ့အပြောကြောင့်မောင်ဝင်းလည်းဖိုးသားကိုပို့ချီကအိမ်ထဲမှာရှိတဲ့ကရင်ပေါ်မှာထင်ထားလိုက်ပါလေမတန်းများနဲ့တခြားသောမိန်းမကြီးတယောက်မှာတော့ဆရာဝန်ကိုပြေးပင်နေကြပါလေအိမ်ထဲမှာတော့တတိလင်းနေတဲ့ဖိုးသားလေးနဲ့အတူမောင်ဝင်းနဲ့အကြီးစိန်သာကြံခဲ့ပါလေမောင်ဝင်းငါ့ကိုပြောစမ်းဖိုးသားဘယ်နေရာတွေသွားသေးလဲဘဲမကူမတော်ဘူးအကြီးစိန်ကြီးတမန်နှလုံးကျုံနေရှိနေတာဒါဆိုမနေ့ကနင်တို့စီကိုဘယ်သူလာသေးလဲအကြီးစိန်ရဲ့အမေကြောင့်ကိုမောင်ဝင်းလည်းအတန်ကြာအောင်စဉ်းစားလိုက်ပါလေပြီးနောက်မှာတော့မနေ့ကကိုတန်ကျောင်းတော်ဆက်လေးလာတော့နေဗျာနင်ပြေးလိုက်သလားမောင်ဝင်းမပြေးလိုက်ဘူးဗျာကျုံမှလည်းဆက်လေးမရှိလို့ဒါကိုသူကမချေမနှက်တဲ့ပုံစံနဲ့ထွက်သွားတယ်တော်တော်မိုက်ပါလားမောင်ဝင်းရဲ့တန်ချောင်းကြောင့်လည်းနင်တို့တွေမသိတာမဟုတ်ဘူးသူကမကြည်မကြည်သလိုဖျောင်းနိုင်ထုံးမိတိုက်တာဟဲ့အဲ့ဒါလည်းနင်တို့အသိပဲကဲကဲကလေးကိုငါကြည့်ထားမယ်ဆံမောင်စီကိုသွားအကျိုးဆောင်ပြောပြီးတော့တန်ချောင်းစီကိုသွားကြည့်ဟုတ်ဟုတ်ဟုတ်ကဲ့အကြီးစိန်မောင်ဝင်းလည်းအဲ့ဒီလိုပြောပြီးကိုဆံမောင်စီကိုထွာလာခဲ့လိုက်ပါတော့တယ်ဆံမောင်ထံကိုရောက်တော့အကျိုးဆောင်ဖျောင်းကုံစင်ကိုပြောပြလိုက်ပါတယ်ဦးတန်ကျောင်းကဆံမောင်တို့ရဲ့ channel မှာငားနေတဲ့လူတယောက်ဖြစ်ပါလေ။အဲဒါကြောင့်လည်းသူနဲ့ပတ်သက်သမျှကိစ္စများကိုဆံမောင်ကအင်ရှင်ပြပြီးလိုက်ပြီးဖြည့်ရှင်းပေးရသည်မှလည်းမနေတော့ပါ။ဆံမောင်မှာအသက်20ကျော်25ဝန်းကျင်လောက်ရှိပြီးအသားကမဖြူမညွန့်ရှိပါတဲ့။လူကလည်းခပ်ပိပိခတ်သေးသေးနဲ့အတူကြိုးကြိုးကြဲကြဲပေါက်နေတဲ့သူ့ရဲ့နှာခမ်းမွေးကလူနဲ့လိုက်ပတ်လာပါလေ။ကိုတန်ကျောင်းဘို့ကိုတန်ကျောင်းဦးတန်ကျောင်းမှာတော့အသက်အရွယ်အားဖြင့်ဆံမောင်ထက်ကြီးပါလေ။အဲဒါကြောင့်လဲဆံမောင်ကလေးစားသမှုနဲ့ကိုတန်ကျောင်းကိုခေါ်ပါလေ။ဟေးဘာလို့လဲ။ကျုပ်ပါဆံမောင်ပါ။ဆံမောင်ဘာကိစ္စရှိလို့လဲ။ခမရဖျောင်းနဲ့ထွန်းထားလို့မောင်ဝင်းသားသတိလင်းနေပြီ။အဲဒါကြောင့်လာတာ။ငါမထွန်းဘူး။မင်းတို့ပြန်ကြတော့ဦးတန်ကျောင်းကသူ့ရဲ့အိမ်ခန်းထဲကနေမထုံးဘူးလို့ညင်ကဆံမောင်တို့ကိုပြန်လွှတ်လိုက်ပါလေ။အဲဒီကဆံမောင်ကလည်းဟဲ့လူကျုပ်အေးဆေးပြောနေတယ်နော်။ကျုပ်တို့တကားဖြတ်ပြီးဝင်လာရမလား။ခမရဖျောင်းနိုင်ကိုမှုတ်ဝေးမလား။အေးအထက်ရောက်လာမှတော့ဆံမောင်အဆုံမဆုံးနဲ့နော်။ကိုတန်ကျောင်းဆံမောင်လည်းစိတ်မရှိတော့ပဲအပြင်ကနေပြီးလှမ်းပြီးချိန်မောင်းလိုက်ပါလေ။အဲဒီခါမှတော့အိမ်ထဲကအတန်ကလည်းအတန်ကြာအောင်တိတ်ဆိတ်သွားခဲ့ပါတော့တယ်။ဘာဖြစ်လို့အဲ့ဒီလိုလောက်ရတာလဲကိုတန်ကျောင်းကျုပ်နှခါမပြောဘူးနော်ဖျောင်းနိုင်ကိုချက်ချင်းမှုတ်လိုက်ငါမချိနဲ့လို့လောက်တာမောင်ဝင်းကလက်ပြအားကောင်းနေတော့သူ့သားကိုထိတာပဲဦးတန်ကျောင်းကအဲ့ဒီလိုပြန်ပြောပါလေခင်ဗျားကဘာကိုမချိနဲ့တာလဲသူတို့ကခင်ဗျားကိုဘာလုပ်နေလို့လဲငါဆက်လိတောင်းတာကိုမပေးလို့လောက်တာကွာခင်ဗျားနဲ့ဗျာတကားလာဖွင့်အဖွင့်မူဦးတန်ကျောင်းကကောင်းပါလာပါလေအဲ့ဒီခါမှာတော့အကောင်းတဲ့ပိုကဆိတ်ဆက်လာတဲ့ကိုဆံမောင်ကတကားကိုကန်ချိုးကအထက်ကိုဝင်လိုက်ပါတော့တယ်အမှန်ပင်ဦးတန်ကျောင်းမှာအယူကောင်းပေါ်ကိုဖျောင်းနိုင်ထုံထားပါတယ်ဖျောင်းနိုင်မှာတော့အတော်ပင်အေးပြောကြကလမ်းနှလုံးခံတာကြံပါတော့တယ်အဲ့ဒီဖျောင်းနိုင်ကုံတော့ပါက
ကိုမောင်ဝင်းရဲ့သားမှာမြင်းကြီးလက်ခတ်မလွဲတေးရပါတော့မယ်ဖျောင်းနိုင်မီကိုညှိနိုင်တော့ကိုတန်းကြောင့်အေးနောက်တစ်ခါဆိုရင်တော့ကျုပ်ကပါဇက်နဲ့ပြောနေမှာမဟုတ်ဘူးကိုစံမောင်လည်းအဲ့ဒီလိုပြောလိုက်တော့မှမိမိဘက်ကအေးမသာတော့မှန်းသိကဥတန်းကြောင့်တရားသူ့ရဲ့ဖျောင်းနိုင်မီကိုညှိပေးလိုက်ရပါတော့တယ်ထူးဆန်းစွာပဲဥတန်းကြောင့်ကာရာများရုပ်ဖက်ကဖျောင်းနိုင်မီညှိပြီးနောက်မှာတော့ကိုမောင်ဝင်းရဲ့သားဖိုးသားလေးမှလည်းအကောင်ပကတိတိုင်းသတိပြန်လည်လာခဲ့ပါတော့တယ်ဖိုးသားလေးသတိပြန်ရလာပြီးနောက်မှာတော့မောင်ဝင်းတို့လည်းဥတန်းကြောင့်ကိုရဲတိုင်ခြင်းအေးအယူခြင်းများမလုပ်ခဲ့ပါဘာဖြစ်လို့လဲဆိုတော့ဥတန်းကြောင့်ထမအမုန်းတန်တရားရှိမှကိုသူတို့ကမလူလားသောကြောင့်ဖြစ်ပါလေအဲ့ဒါအပြင်အောက်လန်းနေလို့တယ်လို့ရဲကိုသွားတယ်မှာကလည်းတပ်သေးတာရကများမရှိတာမို့အကျိုးထူးမှာမဟုတ်ပါအဲ့ဒါကြောင့်လည်းဒီကိစ္စလေးကကိုမောင်ဝင်းတို့ဘက်ကနေကြည်အေးကအဆုံးသတ်ခဲ့လိုက်ရပါတော့တယ်။ဤသို့ဆိုရင်ဦးတန်းကြောင့်ကိုအေးမယူနိုင်ခြင်းတိတိယောက်ယောက်မဆုံးမခြင်းတွေကြောင့်၎င်းမှာကောင်းလာဖို့ရန်ဝေးစွာတစားတစားဆိုးသွမ်းလာပြီးအောက်လန်းဦးတန်းကြောင့်ဆိုရပြင်နာမည်ကပီးအသွေတင်လို့သွားခဲ့ရပါတော့တယ်။အဲ့ဒီအဖြစ်အပျက်ဖြစ်ပေါ်ပြီးမကြခင်မှာကိုစံမောင်ရဲ့နေအိမ်မှာငယ်ပေါင်းတင်ငယ်ချင်းဟောင်းဖြစ်တဲ့အောင်ကြီးကအရက်လာတော့ပါလေ။ဆံမောင်ကလည်းအရေးကြိုက်တဲ့သူမျိုးနှစ်ယောက်သားတောက်ရင်စားရင်စကားပြောရင်ကအချိန်တွေကုန်မမသိကုန်ခဲ့ရပါလေ။ည9နာရီကလေးကထိုင်းတော့ကစကားပြောနေရမှာအခုညတကောင်ကြောက်လာသည်အထိပင်ပြောကုန်မပြောချင်ပါဘူးဆံမောင်ရ။ဟာဘာကုန်မပြောချင်တာလဲ။မင်းမလဲစတော့ကလေးကညင်းနေညူနေလိုက်တာကွာ။ငါတော်မြတ်ကြီးဆုတ်လာပြီ။ကဲကဲမင်းကဘာကုန်မပြောချင်တာလဲ။ပြောအောင်ကြီး။နေရတာအတန်အော်ဘလုံးပရိကြီးနဲ့တယောက်နဲ့တယောက်အပြန်အလှန်ပြောဆိုနေကြပါတယ်။မပြောချင်ပေမဲ့လည်းမင်းကပြောဆိုတော့ပြောရတော့မှာပေါ့ကွာ။ငါအခုတလောကံတွေအရင်ညံ့နေတယ်လို့ခံစားရတယ်ကွာ။အဲ့လိုတည်းကတတိကလည်းငါ့ကိုအမြင်မကြည့်ဘူး။ငါသာတစ်ခုခုချေချော်လက်ချော်ဖြစ်ရင်အလောက်ကတခါလဲတိုင်ပြီးထုတ်ခံရမှာကွာ။ဟာမဖြစ်သေးတာကိုကြိုတင်းပြီးတော့ပုံမှန်စမ်းပါလေအောင်ကြီးဟာ။ကံလေးပါလေးတက်အောင်ရတရားလေးပါလေးခြေလိုက်။တော့ဆိုအစဉ်ပြေတော့မှာပါကွာ။မင်းပြောတာဟုတ်တကွာ။နှုတ်ဘေးတင်စရာကဘယ်မှာရှိမှာတော့။အခုခေတ်ကလူလိန်နေကလည်းခင်များများရဲ့။အမှန်ကန်ကရှားတယ်ဟာ။ကိုအောင်ကြီးရဲ့အပြောကြောင့်ကိုစံမောင်နဲ့တတင်းကနေသက်သွားပြီးဘေးတင်စရာကောင်းကောင်းတယောက်ကိုစဉ်းစားနေလိုက်ပါလေ။စဉ်းစားနေရင်းကနေလက်ကြားထဲညှပ်ထားတဲ့ဖက်ချမ်းအထုပ်ကိုတချိုင်များရှိုက်လိုက်ပြီးကိုတန်ကျောင်းတော်ရှိတယ်ကွာ။အဲ့သူကအောက်လန်းဆရာရောင်ရောင်ဘိန်းတော်ဆရာရောင်ရောင်ဘေးဒင်းဆရာရောင်ရောင်ပဲဒါပေမဲ့သူရေရီယာလုတ်ပေးလိုက်ရင်အဆင်ပြေသွားကြတဲ့လူတွေကတော့များသားကွာအဲ့ဒီလိုစကားဆလိုက်ပါတော့တယ်ဟေးလှုပ်ဆမ်းမအောင်ဆမ်းမောင်ရအားကိုးပါလေကွာနေအောင်ကွာခုချင်းဆိုသူလည်းအိတ်နေလောက်ရောပေါ့ဘန္နာရှိပြီတော့မုန်းကုတ်ကျောင်းကတော့နှစ်ချက်တိစားကြားလိုက်တယ်မနဲ့မှသွားမေးရင်မကောင်းဘူးလားကိုအောင်ကြီးကအဲ့ဒီလိုပြောလိုက်ပါလေမနေ့ဆိုအဆင်မပြေဘူးအောင်ကြီးကတခြားလူတွေလာရင်ဇရာရှုပ်တယ်အခုထကွာလာမင်းနဲ့ငါသူ့စီသွားမယ်ဟာဖြစ်ပါမလားဆမ်းမောင်ရဆမ်းမောင်ကျရင်ဘယ်ကောင်းမှမခံနိုင်ပါဘူးကွာလာလာထားသားမှာကွာဆမ်းမောင်လည်းထိုင်တော့နေရကနေဘုံငနဲ့ဒီဒီရိုင်နဲ့ကောက်ထကအောင်ကြီးကိုပါဆွဲထုတ်ပေးလိုက်ပါလေတယ်အဲ့ဒီနော်၎င်းတို့နေရာတောက်လက်စအရာဝိုင်းလေးကိုဆုံခွာပြီးဦးတန်ကြောင့်နေထိုင်ရာအခန်းဘက်ကိုဥတီလာခဲ့လိုက်ကြပါတော့တယ်။ဦးတန်ကြောင့်ရဲ့အခန်းလေးရှိကိုရောက်မှာတော့ဆံမောင်ကတကားကိုခပ်ဖွားဖွားခောက်လိုက်ပြီးကိုတန်ကြောင့်ကိုတန်ကြောင့်အဲ့ဒီလိုအတန်ခောက်အုံနဲ့ခေါ်လိုက်ပါလေ။ခောက်အုံလို့ဆိုရတော့လေအရင်မူးနေတဲ့လေတန်အော်အော်ကြီးလို့ပြောပါကပို့ပြီးမှန်ပါလိမ့်မယ်။ကိုတန်ကြောင့်ခမရမအေးသေးတာကြုတ်သိတယ်တကားဖွင့်ပေးစမ်းမအောင်ဗျာအကူကြီးလိုနေလို့ပါဟေးဘာတူလဲအင်းနဲ့ကနေအတန်ထွက်လာခဲ့ပါလေအဲ့ဒီအတန်ကတော့ဥတန်ကျောင်းရဲ့အတန်ပါကြုတ်ပါဆမ်းမောင်ပါလက္ခဏာလေးပါလေနည်းနည်းတော့ကြည့်ကျင်လို့ပါဟဲ့ကောင်မင်းမူးနေအေးစိတ်ပြန်အေးစမ်းမကွာမနဲ့မှလာခဲ့မရဘူးဗျာအရေးကြီးတယ်တကားသာအမြန်လာဖွင့်စမ်းပါဦးတန်ကြောင့်လေ၎င်းကိုယ်တိုင်မထပါက
စာမောင်တယောက်ပြန်မှာမဟုတ်ကြောင်းကိုရိပ်မိပါလေ။အဲဒါကြောင့်လည်းမတက်သားတော့တဲ့ဆိုတကားထောက်ဖွင့်ပေးလိုက်ရပါတော့တယ်။ဟော။ကျေးဇူးကြီးလာပါတယ်ကိုတန်ကျောင်းရ။ဟောဒီကကျုပ်တင်ငယ်ချင်းကလက္ခဏာနဲ့နဲ့ကြည့်ရင်လို့တဲ့။အဲဒါကူညီပေးစမ်းပါအောင်ဗျာ။စာမောင်စကားပြောလိုက်တာနဲ့တောက်ထားတဲ့အရေးနံတို့ကထောင်းနဲ့ထလို့နေပါလေ။အောင်ကြီးမှာတော့စာမောင်တို့သမီးကိုနောက်ကနေငြိမ်ရသာကြည့်နေပါလေ။မနက်လာရင်ခမရကိုနောက်ဆက်ဖြစ်မှာဆိုလိုပါကိုတန်ကျောင်းရေ။ကဲကွာလာလာအထဲမှာလာထိုင်။ကြည့်ပေးပြီးရင်တိုင်ပြန်ကြကွာဟုတ်ပလား။ငါလည်းလှုပ်เสียရှိသေးတယ်။ဘာလဲခမရကညှိုးညင်းလာလား။ကြုံမလို့ခမရလိုဆုံးရောင်ရောင်ပေးရောင်ရောင်လူကိုခြံထဲခေါ်ထည့်ထားတာနော်။လူဘာမောပါနဲ့။တုတ်တင်ငယ်ချင်းကိုအခုကြည့်ပေးလိုက်။အရင်မိုးနေတဲ့ဆံပေါင်းကတော့ပါဇက်ကိုပြိမ့်မထိုင်နိုင်ပဲ။ပြောရင်ရဆိုပြောချလိုက်ပါတော့တယ်။အဲဒီကဦးတန်ကျောင်းကလည်းစာမောင်ကိုမျိုးလုံးစိမ့်ကြီးနဲ့ကြည့်ကဘာမှဆက်မပြောတော့ပဲသူ့ပြင်ကြည့်တဲ့နေရာကိုအသိဝင်ထိုင်လိုက်ပါတော့တယ်။ပြီးနောက်မှာတော့သူ့တက်ဆန်းသမျှပညာများနဲ့အောင်ကြီးကိုလက္ခဏာကြည့်ပေးပါတော့တယ်။သို့တော်လည်းစာမောင်နဲ့အောင်ကြီးမှာမူနေသူများဖြစ်တဲ့အလျောက်တစ်ချက်တစ်ချက်ထကြည့်လိုက်တစ်ချက်တစ်ချက်မဟုတ်ကြောင်းမမှန်ကြောင်းလက်မခံနိုင်ကြောင်းအဆရှိသဖြင့်ကန့်လန့်တိုက်ကြပါလိမ့်။ဦးတန်ကျောင်းကတော့ဘလို့မှပြန်လဲချိပမပြောဆိုခဲ့ပါတို့တော့ညာကအတောင်များသွားသလိုအိယာဝင်လဲနောက်ချခဲ့ရတာမို့ဆံမောင်တယောက်နဲ့လဲမိုးတက်ခြင်းလောက်မှနိုးလာခဲ့ပါလေ။ကောင်းတယ်မှာလဲနောက်ကြည့်ကြည့်ဖြစ်နေသလိုညာကဦးတန်ကျောင်းကိုပြဿနာရှာခဲ့ပုံများကိုလဲအိုဒိုဝါတာတရိယာလိုနေပါလေ။ထိုးစင်မှာပင်ခန္ဓာကိုယ်ကရရန်ပုံများဖြစ်လာတာမို့ဆံမောင်လဲသူ့ရဲ့လက်နှစ်ဖက်နဲ့ကျောရှင်ဘက်ပေါင်အဆရှိတဲ့နေရာများကိုတပြင်းပြင်းကုတ်ပါတော့ရေညာကအင်ကြီးချုပ်ပြီးအိတ်လိုက်တာမို့ချက်ဖို့များခိုက်လေသလားလို့တွေးလိုက်မိပါသေးတယ်ထိုးစင်မှာပင်ဟေးကောင်ဆမ်မောင်အခုထဘယ်ကမှမသိတဲ့အတန်ကြီးကဆမ်မောင်ကောင်းတဲ့ကထွက်ပေါ်လာခဲ့ပါလေအတန်ကြီးကခက်ပြက်ပြက်နိုင်လာပြီးဩဇာလည်းပြင်းလာပါလေဆမ်မောင်လည်းဘာရဲ့ကြောင့်မှမသိအိယာတွေကနေဝုန်းကနေကောက်ထားလိုက်မိပါတော့ရေချောင်းဆက်ကိုအခုချက်ချင်းပြေးအတန်ကထပ်မံထပ်ပေါ်လာခဲ့ပါလေဆံမောင်လည်းဘာသူပြောနေမှမသိရပဲတောင်ချီမြောက်ချီကြည့်ကစတင်ပြေးရပါတော့တယ်သူရဲ့စိတ်ကမပြေးတော့လေခြေထောက်တွေကသူရဲ့အမိန်ကိုမနာခံဘဲနဲ့ချောင်းဆက်ကိုတဟုန်လိုပြေးပါတော့တယ်ချောင်းဆက်ကိုရောက်တဲ့ဆိုတော့နဲ့တပြိုင်နက်ဆော့ဆော့ကအတန်မှာတပြန်ထပ်မံထပ်ပေါ်လာခဲ့ပြန်ပါလေဟဲ့ကောင်ရေကူးစမ်းနေကလည်းချစ်ချစ်တော့ဖူလို့နေပါလေ။ပြီး20 30တသာကျဲတဲ့နံပါတ်2ချောင်းလေးထဲမှာတော့လူတစ်ယောက်ကတစ်ဖက်ကန်းကနေတစ်ဖက်ကန်းကိုလက်ပစ်ကူးလို့နေပါလေ။ထိုလူကတော့စံမောင်ဖြစ်ပါလေ။နေလေမုန်းတဲ့ချိန်လေးဖြစ်တာမို့လမ်းမပေါ်မှာတော့လမ်းတော်လမ်းလာများလည်းရှိပါလေ။စံမောင်ကိုလမ်းမြင်တဲ့သူတွေကတော့ဟာ?ဟေးချောင်းထဲမှာလူမို့လား?ဟေးဟုတ်တယ်တော့ဘလူလဲဟာကြည်ရသားမအောင်ကြည်စမ်းမအောင်အစာရှိသဖြင့်နေကင်းကြောင်တော်ကြီးအထူးစားလုပ်ပြနေတဲ့စားမောင်ကိုချောင်းပေါ်တရားပေါ်နေရာများကနေကြည့်နေတဲ့လူအကြီးထံကနေအတန်ပလန်များဆူညံလာရပါတော့တယ်စားမောင်တယောက်မှာတော့ဟိုဘက်ကန်းကနေဒီဘက်ကန်းကိုရောက်တာနဲ့တစ်ဖန်ရည်ရဲကိုတိုင်ပင်ထိုးကမနာတန်ကူပြန်ပါလေကိုသောစိန်စားမောင်မဟုတ်လားတဲဒီကောင်နေတော့ကွာနေဘူးဘူးကြီးတည်နေအောင်မယ်။အော်ကြသမဟာ။ဟေးကောင်ဆမ်မောင်ဆမ်မောင်ကမ်းမော်တဟာ။ဟေးကောင်ပြောနေတာကြားလား။ဆမ်မောင်ဆမ်မောင်နဲ့တရားဘော်ကအော်တိုင်များကိုကြားတော့တယ်ထင်ပါလေ။အဲ့ဒါကြောင့်ရေကူးနေခြင်းကနေကျုပ်ရက်လို့မရဘူး။ကျုပ်ကိုရေကူးခိုင်းနေလို့ရက်လို့မရဘူးဗျာ။အဲ့ဒီလိုလမ်းပြီးအတန်ပြောပါလေ။အတန်ကြောင်ကူးခတ်ပြီးတဲ့နောက်မှာတော့ဆမ်မောင်လည်းခြေကုန်လက်ပန်းချနေရန်တူပါလေ။ရက်ကန်ရက်ကန်ဖြစ်လာပြီးခြေထဲကိုမြုပ်လိုက်ပေါ်လိုက်ဖြစ်လို့နေပါတော့လေ။အဲ့ဒီခါကိုသောစိန်တို့အဖွဲ့ကဟာ?ဟေးဟေးဆမ်မောင်နှစ်ပါဟာ။စင်ပြီးဆဲကြစမ်းမအောင်။သေကုန်တော့မှာပဲ။အစားရှိသဖြင့်လူများကလည်းဝယုံသုံးကားဖြစ်ကအရွယ်ကောင်းကောင်းကာလာသားများကဆမ်မောင်ကိုချောင်းထဲကနေစင်ပြီးဆဲကြရပါတော့တယ်။ကံမော်ဆွတ်တင်လာပြီးတဲ့နောက်မှာတော့ဆမ်မောင်တယောက်ဟော်ဟဲဆိုင်ကမျက်ဖြူပင်လှမ်းလို့နေပါပြီ။
ရှင်ဘတ်ကြီးမှလည်းဖားဖို့ကြည့်လို့နှင့်ချီမြင့်ကြီးတန်ကောင်းဆောင်နဲ့ရေးမမှုမဲ့ပင်မလုံးသဖြင့်သာဆံမောင်တယောက်တတိလစ်သွားခဲ့ရပါတော့တယ်ကိုတောင်းဆိုင်တို့အဖွဲ့မှလည်းဆံမောင်ကိုထမ်းဖို့ကသူ့ရဲ့အိမ်ကိုအရောက်ပို့ဆောင်ပေးခဲ့ကြပါတယ်အိမ်ကိုရောက်မှသာအဝတ်အစားများလဲလဲပေးရင်းနဲ့အိယာထမ်းမှအိတ်စေခဲ့ပါတယ်ဆံမောင်တယောက်ကတော့တတိလစ်မိန်ပြောနေစေမင်းအဲ့ဒီလိုနဲ့နောက်တစ်နေ့နေ့လည်ခင်ရောက်တော့မှဆံမောင်လည်းတတိပြရလာခဲ့ပါလေ။မနေ့ကနိုင်ပေါင်းများသောရေကူးခဲ့တာကြောင့်လက်မောင်းများခြေတော်များကပြော့ခွေလို့နေပါလေ။အခုချိန်ထိလည်းသူ့ဘာဖြစ်မှန်းမသိသလိုဖြစ်ခဲ့သမျှကိစ္စများကိုတော့ဝိုးဒိုဝါတာတတိရနေပါလေ။ထိုစင်မှာပဲသူလဲလျောင်းနေရအခန်းထဲကိုအမွေနံတချို့ကလေးချောင်းတိုက်ဝင်လာခဲ့ပါလေ။မကြပါ။အဲ့ဒီအမွေနံတို့နဲ့အတူအသက်20ကျော်ခန့်အရွယ်ရှိတဲ့မိန်းကလေးနှစ်ယောက်ကသူ့ထံကိုတိတိချင်းချင်းလာခဲ့ပါတော့တယ်။မင်္ဂလာနေ့မှာရာဇဝင်တွေကမင်းသမီးများလို့ဝတ်စုံများကိုစင်မြန်းထားပါလေ။အသားရည်များကလည်းဝင်းမုတ်ကခန္ဓာကိုယ်အလားတရားများကလည်းရင်မုတ်အင်ကြီးချိတ်တမိန်တွေကနေဂျုံကန်ထွက်ချင်တဲ့အောင်။ဆံမောင်လည်းအဲ့ဒီမင်းမင်္ဂလာနေ့ကိုအကြောင်းသားပြုကြည့်နေမိပါလေ။လဲနေရမှာထားရန်ကြိုးစားတော့လေသူ့ရဲ့ခြေလက်များကအချောဆိုင်နေတယ်လို့နည်းနည်းမှလှုပ်လို့မရပါ။ချက်ချင်းဆိုတယ်လို့အမျိုးသမီးငယ်လေးတယောက်ကဆံမောင်ရဲ့ကရင်ဘေးမှာဝင်ပြီးထိုင်လိုက်ပါလေ။ကိုဆံမောင်ကျမတို့နဲ့အတူလက်ခဲ့ပါလားအရန်ကိုပြောစရာကောင်းပါတိလားရုပ်ရည်ယူပကတဲ့မကအတန်လေးမှလည်းအိဆက်ညံ့ညောပြီးတော့တာယာနာပြောပဲကောင်းလာပါလေဆံမောင်လည်းအဲ့ဒီမိန်းကလေးကိုကြည့်ကရှုံမိတဲ့အနံ့များနဲ့အတူလူပါမူးနှောင်းနှောင်းဖြစ်လာခဲ့ပါလေသို့တော့တတိကိုမလွတ်စေပဲဆံမောင်တယောက်စိတ်ကိုချုပ်တီးထားပါတယ်မလိုက်ဘူးမလိုက်နိုင်ဘူးနင်တို့ကငါ့ကိုတတ်မှာနင်တို့ကလူတွေမဟုတ်ဘူးဟုတ်ပါတယ်ကျမတို့ကလူတွေမဟုတ်ပါဘူးဒါပေမဲ့ကိုစားမောင်ကိုဒုက္ခမပေးပါဘူးကျမတို့နဲ့အတူလိုက်ခဲ့ပါနော်မလိုက်ဘူးမလိုက်ဘူးမလိုက်နိုင်ဘူးကွာတော်တော်ဆံမောင်လည်းတွေးရသေးတယ်နဲ့အတန်ကုန်ဟစ်ကအော်ပြလိုက်ပါတော့တယ်အဲ့ဒီကဆံမောင်ကရင်ဘေးမှာရပ်နေတဲ့မိန်းကလေးကသူ့ကိုချက်ချင်းဝင့်ညနှုတ်ပြလိုက်ရင်ကောင်းမယ်ဒီလူကတော်တော်ကိုကောင်းမာတာပဲအဲ့ဒီလိုပြောလိုက်တဲ့စကားတန်ကိုဆံမောင်တယောက်ကြသိန်းထဝယ်ကြားလိုက်ရပါတော့တယ်စောစောကချက်စပွဲကောင်းလာတဲ့အမျိုးသမီးလေးမှာအခုခါမှာတော့ခက်ထန်ကြမ်းတမ်းလာလို့ခံစားလိုက်ရပါတယ်အဲ့ဒီခါဆံမောင်ဘေးမှာထိုင်နေတဲ့တယောက်ကအမတော်ချော့ပြီးခေါ်လာခဲ့ပါမယ်ညီမတော်ပြန်ရင်ပြန်နေမှာအိုးမဟုတ်တာตุ่ลิบยาปามลายเสียก็จม่าတို့ကိုตัดလိုက်မယ်အဲ့ဒီမင်းကလေးနေရာမှာညီအမဖြစ်ဟန်တူပါလေဆံမောင်ဘေးမှာထိုင်နေတဲ့အမျိုးသမီးမှာအမဖြစ်ပြီးရှက်နေတဲ့တယောက်ကတော့ညီမဖြစ်ပါလိမ့်မယ်အမဖြစ်သူကတည်ငြိမ်လာတော့လေညီမဖြစ်သူကတော့ချမ်းသာပုံရပါတယ်ဟုတ်ပါတယ်ကိုဆံမောင်ရေจม่าတို့ကကလားတညာကတစီညီအမပါကိုဆံမောင်ပามลายเสียก็จม่าတို့ကိုငတ်ထားလိမ့်မယ်လိုက်ခဲ့ပါကိုစံမောင်ရေအာမလိုက်ပါဘူးဆိုကွာမလိုက်ဘူးမလိုက်နိုင်ဘူးဟေစံမောင်လည်းအဲ့ဒီလိုပြောရင်အာယူကအိယာနဘေးကထင်းချောင်းကိုယူပြီးအဲ့ဒီမိန်းကလေးနှစ်ယောက်ကိုလွှဲပြေးချလိုက်ပါတော့တယ်ထင်းချောင်းကြီးကမိန်းကလေးနှစ်ယောက်ကိုမထီဘဲနဲ့နေရန်တော့မှထားထားတဲ့ရေအိုးကြီးကိုထိမှန်တော့ပါတယ်မိန်းကလေးနှစ်ယောက်မှလည်းကြောက်ချင်းမလားပြောက်ွယ်တော့ခဲ့ပါတော့တယ်ကိုစံမောင်ကိုစံမောင်တတိယလာပြီလားအမ်ဖိုးပိန်ဟီဦးခွေးသွားတဲ့အတန်းကြောင့်ဖိုးပိန်လည်းဆံမောင်ရှိရာအခန်းထဲကိုပြေးဝင်လာခဲ့ပါလေခင်ဗျာတတိမိတ်နေတာနှစ်ရက်တောင်ရှိပြီအမဆိုးမြင်ကိုညီတောင်းတို့ကျုပ်ကလာဆောင်ပေးတာမင်းကတော့ဆော့ဆော့ကမင်းကလေးနှစ်ယောက်ကိုတွေ့လိုက်သေးလားဖိုးပိန်ဘယ်ကမင်းကလေးနှစ်ယောက်လဲဗျကျုပ်တော့မတွေ့မိပါဘူးကိုဆံမောင်ရာအိမ်မကောင်းလို့နောက်ဖေးခဏတော့နေတာအခုအတန်ချလို့သာပေါ့ဩအေးအေးမင်းလည်းပြန်နားရင်နားတော့ကွာငါနေပြန်ကောင်းနေပါပြီဟုတ်ကဲ့ဟုတ်ကဲ့ကျုပ်ခင်ဗျာသတိရနေပြီလို့အမဆိုးမင်းကိုဝင်ပြောပေးခဲ့မယ်ဖိုးပိန်နဲ့ဆံမောင်ကိုနှုတ်ဆက်ကထွက်ခွာသွားပါတော့တယ်ဆံမောင်လည်းအိယာလေးကိုပြန်ပြီးလဲနေရင်းကနေဘာကြောင့်အခုလိုတွေဖြစ်နေရတဲ့အကြောင်းကိုစဉ်းစားတွေးနေမိပါလေသူ့ကိုတစုံတစ်ယောက်ကနှောက်ရက်နေသည်မှာမလွဲအိကန်ဖြစ်ပါလေ
အတန်ကြောင်ဆင်းသာပြီးမှအောင်ကြီးနဲ့သူအရက်တူတောက်ခါဦးတန်ကြောင်ကိုပြဿနာရှာခဲ့ပုံတွေကိုပြန်လည်သတိရလာခဲ့ပါလေထိုစင်ပါပဲဟဲ့ကောင်ဆမ်းမောင်ဗျာဗျာအတန်အောင်ကြီးတစ်ခုကိုသူ့ရဲ့ကောင်းတဲ့ကနေကြားလိုက်ရပြန်ပါတော့တယ်ကရင်ဘော်ကအခုချက်ချင်းစဉ်းစားအတန်ပိုင်ရှင်ကိုမမြင်ရအဲ့ဒီအမိန်ပေးနေတဲ့အတန်ကိုသာကြားနေရပါလေချက်ချင်းဆိုသလိုဆမ်းမောင်လည်းကရင်ဘော်ကနေစဉ်းလိုက်ရပါတော့တယ်သူမစဉ်းကျင်တော့လေခန္ဓာကိုယ်ကချမ်းမြေဘော်ကိုရောက်နေနေပါပြီအပေါ်ထက်တက်ပြီးခုံချကွာဆမ်းမောင်နေတဲ့အိမ်မှာခြေဆန်းခြေနဲ့ထက်ပြင်အောင်အိမ်ဖြစ်ပါလေဆမ်းမောင်လည်းအဲ့ဒီအမိန်ပေးတဲ့ကြီးကိုမလွန်ဆန်နိုင်တော့ပဲနဘေးလီကားကနေတဆင်ရှစ်ပေခန့်မြင်တဲ့အိမ်ပေါ်ဝရဏထိတက်ကခုံချပါတော့တယ်ဟဲ့ကောင်ပြန်ခုံတက်အောက်ကိုခုံချပြီးတာနဲ့တပြိုင်နက်ရှစ်ပေကြောကြောရှိတဲ့ဝရဏစီကိုဆမ်းမောင်တယောက်ခုံတက်ရပြန်ပါလေတော်ယုံတိုင်းဆိုင်များပဲမခုံနိုင်တဲ့နေရာကိုဆမ်းမောင်တယောက်ရောက်အောင်ခုံတက်ရပါလေအပေါ်ကိုရောက်တာနဲ့တပြိုင်နက်ဟဲ့ကောင်ခုံချအဲ့ဒီလိုအတန်အောက်ကိုရောက်တာနဲ့ဟဲ့ကောင်ခုံတက်အဲ့ဒီလိုအမိန်ပေးတဲ့ကြီးကမနာတမ်းထွက်ပေါ်လို့နေပါတော့တယ်အတန်ချအောင်ခုံတက်ခုံစင်လှုပ်ပြီးတဲ့နောက်မှာတော့ဟဲ့ကောင်ကြက်ပါခုံစမ်းကွာဆမ်မောင်လည်းဘလို့မှမတုံ့ပြန်နိုင်တော့ပဲမိကြီးပေါ်မှာတယောက်တည်းပညာကြက်ပါခုံနေရပါတော့တယ်လူသားဖြစ်တဲ့အကြောင်းချွေးရကလည်းတီးလာကမောဟိုက်လာခဲ့ပါလေခုံတက်ခုံစင်လှုပ်ထရတာမို့လေခြေတော်များကနားလို့နေပါလေမျက်လုံးများလည်းပြောင်းဝေလာခဲ့ပါလေနောက်ထပ်မိနစ်20လောက်သာအခုလိုဖြစ်နေပါကတေချာပေါက်အသက်ပြောင်းရပါတော့မယ်သို့တော်လေသူ့ရဲ့စိတ်ကိုတနိုင်တော့တင်းကချက်ဖာခုံနေပါလေမကြလိုက်ပါဟဲ့ဆမ်မောင်ဘာလုပ်နေတာလဲမဆိုးမင်းကခြံထဲကိုဝင်လာတာနဲ့ချက်ဖာခုံနေတဲ့ဆမ်မောင်ကိုတော့တွေ့ပါလေမသိဘူးချက်ဖာခုတ်ဆိုလို့နင်ဘာဖြစ်နေတာလဲဆမ်းမောင်နင့်ကိုဘသူဘာလုပ်နေတာလဲဘသူကချက်ဖာခုတ်ခိုင်းတာလဲတန်ကြောင်ဆမ်းမောင်လည်းချက်ဖာခုတ်နေရင်းကနေတန်ကြောင်လို့ပြောကအမောဆိုပြီးဖြစ်လဲကြသွားပါတော့တယ်နေ့နေ့ဆောင်ကိုရောက်တော့သူ့အိမ်ရထမှာပင်တပံပြန်ပြီးသတိရလာခဲ့ပါလေမျက်စိနှလုံးကိုဖွင့်လိုက်တာနဲ့သူ့ရဲ့နေဘေးမှာမိန်းကလေး6ယောက်ကပပလည်းဝန်းရံထားပါတယ်ခါတဖတ်တစ်ချက်မှာတယောက်စီခြေတော်ပညာမှာတယောက်စီလက်ပညာမှာတယောက်စီအသင့်ရှိနေကြပါလေပြီးနောက်ဆာမောင်ကိုသူ့လက်များနဲ့အပေါ်ကနေအောက်ကိုဆွဲကပုတ်တက်ချပါတယ်အဲ့ဒီအရသာကပြောပြဖော်ပြရမယ်မစွာနိုင်ပါလက်ထိတ်ခြေထိတ်ဥကောင်းထိတ်အစာရှိတဲ့နေရာများကနေတဖြည်းဖြည်းကြက်သိမ်းများထကခံစားလို့ကောင်းလာပါတယ်အတန်ကြာအောင်မိန်းကလေး6ယောက်မှာအဲ့ဒီလိုပုတ်သက်ချပြီးနောက်အခန်းထဲကနေထွက်သွားကြပါတော့တယ်။ဆမ်မောင်လည်းစောစောကလေးလံနေမှုပင်ပန်းမှုကောင်းမကြည့်မှုများကချက်ချင်းရှူပစ်သလိုတက်တာသွားခဲ့ပါတယ်။အဲ့ဒီနောက်မဆိုးမြင်ကသူ့ရဲ့အခန်းထဲကိုဝင်လာပြီးတော့ဆမ်မောင်ဘလို့နေသေးလဲ။တက်သွားပြီးတော့နေလို့ကောင်းနေတယ်။အေးဟုတ်တယ်အဲ့တော့နင်ကိုတန်ချောင်းကအွန်လိုင်းနဲ့လှုပ်ထားတာအပင်းတိုက်ထားတာနင်သတိလေးနေတော့တို့တွေသွားပြောလို့အခုသူထုတ်ပေးလိုက်တာပဲမဆိုးမြင်ရဲ့အပြောကြောင့်ဆံမောင်လည်းဒေါသထွက်သွားကအိယာလေးကနေကြုံထားပါတယ်ဘာခွေးမသားလူဘဝလို့ကွာဟဲ့ဟဲ့ပြီးတာလေပြီးပါစေတော့နင်လည်းတက်တာနေပြီပဲရန်တော့မဆကျင်သမ်းပါနဲ့တော့အေးမဆိုးမြင်တားနေတာကတကြောင်သူကိုယ်တိုင်ကလည်းစိတ်မကြည်သေးတာကတကြောင်မို့ဆံမောင်တစ်ယောက်အလျှော်ပေးလိုက်ပါတော့တယ်နောက်တစ်ခါဆိုရင်တော့ကျုပ်ကခုတ်ပြီအေးပါဟဲ့တီးခံလိုက်ပါအချင်းချင်းတွေပဲအဲ့ဒီလိုနဲ့ဆံမောင်လည်းရေမိုးချုပ်ကညသာစားပြီးတော့အိယာဝင်လိုက်ပါတော့တယ်နေကင်းပတ်နိုးလာတဲ့အချိန်မှာတော့သူ့ရဲ့စိတ်တွေကကြည်နေပါလေစိတ်တွေလူတွေဖြစ်လာတယ်လို့ခန္ဓာကိုယ်မှာလည်းအာရုံများပြေလာတယ်လို့လည်းခံစားလာရပါတယ်။အဲ့ဒီနောက်ဆေးလေးတောက်ရံအတွက်အိမ်ထဲကနေထွက်ခါဒေါ်အေးမြရဲ့ဆိုင်ဘက်ကိုဆင်းလာခဲ့ပါတယ်။ဟဲ့ဆမ်မောင်ငင်းကောင်းသွားပြီလား။ကောင်းသွားပြီအေးမြကြီး။ငင်းတော်တော်ကန်ကောင်းနေတော့
တို့ပြန်သိပြီးတော့ထင်တာဆမ်းမောင်းပါဗျလွယ်လွယ်သေးတဲ့ထက်ပဲပါလိမ့်မလို့လူသားပိန်တာဖုန်းတစ်ခုကြည့်ပါလေကဲကဲကျုပ်ကိုဂလုံးလေးလေးတော့ပေးသမ်းပါအောင်အေးအေးတော်ကြီးများကလည်းဂလုံးဆဲလေးအစီတွေကလေးလေးထုတ်ကဆမ်းမောင်းကိုပေးတယ်ပါလေထုတ်စမှာပဲဦးဆမ်းမောင်းဆဲလေးပေးဦးဆမ်းမောင်းဆဲလေးပေးကလေးတယောက်ရဲ့အတန်ကိုဆမ်မောင်းတယောက်တိုင်းသာကြားလိုက်ရပါတော့တယ်။အတန်လာရကိုကြည့်လိုက်တော့ပိနေစကြောမြင့်နဲ့ပိနေပုံမှာကကလေးတယောက်ကိုလှမ်းပြီးမြင်ရပါတယ်။အဲ့ဒီကလေးမှာရိုးရိုးကလေးတယောက်မဟုတ်ဥတန်ကြောင့်မွေးထားတဲ့ကလေးတရဲတကောင်ဖြစ်လိမ့်မယ်ဆိုတာကိုဆမ်မောင်းအတတ်သိပါတယ်။ဦးဆမ်မောင်းကစေးကုတ်ဦးဆမ်မောင်းကစေးကုတ်ဆမ်မောင်းလည်းအဲ့ဒီပိနေပင်ထိပ်ဖျားမှာကလေးကိုကြည့်ကချက်ချင်းဆိုသလိုသူ့ရဲ့အိမ်နဲ့ကိုတဟုန်တို့ပြေးသွားပါတော့တယ်အိမ်ထဲကိုရောက်တာနဲ့တပြိုင်နက်နေရံပေါ်မှာအသင့်ချိန်ထားတဲ့ငှက်ကြီးတောင်ဓာတ်ကိုဖြုတ်ကတအိမ်ထဲကနေဆွဲထုတ်လိုက်ပါတော့တယ်တန်ချောင်းကြီးဒီနေ့တော့မင်းနဲ့ငါနဲ့တွေ့ပြီဟဲ့အဲ့ဒီလိုကျုံးဝကအိမ်ပေါ်ကနေခုံဆင်းလိုက်ပါတော့တယ်ပြီးနောက်မှာတော့ဦးတန်ချောင်းရဲ့အိမ်ငှက်ရှိကိုရောက်ဟဲ့ကောင်တန်ချောင်းငါလာပြီကွာဆမ်းမောင်းလာပြီချစ်ခင်လို့ကိုတန်ချောင်းလိုပဲမခေါ်နိုင်တော့ပါ။ဆမ်မောင်ရဲ့ဒေါသတွေငယ်တဲ့ကိုရောက်နေပါပြီ။ပြီးတော့အိမ်ကန်းတကားကိုဝုန်းကနေဆောင်ကန်ကငှက်ချီတော်ဓာတ်ကိုဝင်ရင်းနဲ့ဝင်သွားပါတယ်။ဆမ်မောင်အိမ်ထဲကိုရောက်သွားချိန်မှာတော့ဦးတန်ချောင်းရှိမနေတော့ပါ။နောက်ဖေးပတင်းဘက်ကနေခုံစင်းကထွက်ပြေးသွားခဲ့ပါပြီ။အချိန်ကတော့ညနေသောနေဝင်ချိန်လောက်ဖြစ်ပါတယ်။ဆမ်မောင်လည်းပတင်းဘက်ကနေဟိုးအဝေးကြီးမှာတွားနေတဲ့ဦးတန်ချောင်းရဲ့ကြောပြင်ကိုခရီးရီသာလမ်းလို့မြင်နေရပါလေ။အဲဒီလိုမြင်ရချင်းကဥတန်ချောင်းကိုထိုနေရာမှာနောက်ဆုံးသောမြင်ရချင်းတစ်ခုသာဖြစ်နေပါတော့တယ်။ဆမ်မောင်ဆော့ဆော့ကမြင်ခဲ့ရတဲ့ကလေးတရဲမှာဥတန်ချောင်းကသူ့ကိုကြီးစားသွားချင်းလား။ဥတန်ချောင်းမှာတော့ထိုနေ့မှစကလူရောသတင်းမှအစနာမကြရတော့ပါ။သူ့အားလုံးကိုချောခိုင်းပြီးတော့ထွက်သွားခဲ့ပါပြီ။အဲဒီနောက်မှာတော့ဆမ်မောင်တယောက်လည်းအရင်လိုနောက်ရှက်များမရှိတော့ပဲအဆင်ပြေပြေနေနိုင်သွားခဲ့ပါတော့တယ်။ဥတန်ချောင်းကအောက်လန်းဥတန်ချောင်းလားဒါမှမဟုတ်ယောက်ျားဆုံးဥတန်ချောင်းလားဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာသူကြီးရဲ့စိတ်ဝင်စားဖွယ်ရဖြစ်ရမှန်ဇလန်းကောင်းလေးတို့ကတော့ဒီနေရာမှာပဲပြီးဆုံးလို့တွားခဲ့ပါပြီခင်ဗျာဖြစ်ရမှန်အကြောင်းအရာလေးကိုခေစီတွင်းချပြောပြပေးတဲ့လေးလေးဥဆောင်မောင်ကိုလည်းဒီနေရာကနေကျေးဇူးတင်တာပြောရင်းနဲ့ကာရောကပြုလိုက်ပါတယ်ခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးကြကြတဲ့ပရိသတ်တယောက်စီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။စာရေးဆရာသူရေးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။